အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုထဲမှာခရစ္စတီနာရိုနယ်ဒိုအောင်မြင်မှုအဓိကအကြောင်းရင်း9ချက်ကိုပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်1စူးစမ်းအားထုတ်မှု hard dedication ရိုနယ်ဒိုကတတ်သူရဲ့အားကစားတဲ့ဘလုံးမစူးစမ်းအားထုတ်မှုရှိခဲ့သူဖြစ်ပါတယ်လက်ကျကမ်းများပေါ်ချိန်မှလှုပ်ခြင်းကိုခန္ဓာကိုယ်ထုပြုဆိုင်ခြင်းအေးဝါးအချင်းနဲ့ဟာရကိုစားသုံးခြင်းတို့ကြောင့်သူ့နဲ့ဖြင့်အချိန်ကြာမြင့်စွာတခြားအားကစားသမားတွေထက်ထိတ်ဆင့်မှရပ်တည်နိုင်ခဲ့ပါတယ်နံပါတ်2စိတ်ဓာတ်ခိုင်မာမှုmental toughness သူကစိတ်ဓာတ်အလွန်ခိုင်မာသူဖြစ်ပြီးပြိုင်ဘက်များထက်ပုံမကောင်းမှုအများနဲ့ရုန်းကန်တဲ့သူတစ်ယောက်ဖြစ်ပါတယ်။ရှုံးနိမ့်မှုများကိုအားရန်ဖြင့်ပြောင်းလဲကပုံမအားထုတ်လို့ရှိပါတယ်။နံပါတ်3ကျွမ်းကျင်မှုနဲ့အားချက်များ skills and physical attributes မြန်ဆန်သောလှုပ်ရှားမှု speed ကြံ့ခိုင်သောကိုယ်ခန္ဓာ physical strength ထူးချွန်ပြောင်းမြောက်သောဘောလုံးထိန်းချုပ်နိုင်စွမ်း ball control တိကျသောကန်ချက်များ shooting accuracyလာပါတော့ခေါင်းတိုက်ကစားနည်း heading ability တွေကသူ့ရဲ့ကျွမ်းကျင်မှုတွေကိုထင်ဟပ်နေပါတယ်နံပါတ်4 professional စိတ်ဓာတ် professionalism သူကကိုယ့်ကိုယ်အမြဲတမ်းတိုးတက်အောင်ကြိုးစားသူဖြစ်ပြီး professional စိတ်ဓာတ်အဖြစ်ရှိတဲ့သူတစ်ယောက်ဖြစ်ပါတယ်အဖွဲ့အစည်းတွေအလုပ်လုပ်တဲ့သူဖြစ်ပြီးလူငယ်တွေအတွက်စံနမူနာဖြစ်ပါတယ်နံပါတ်5ရွေးချက်မြင့်မားခြင်းနဲ့ကိုယ့်ကိုယ်ယုံကြည်မှုရှိခြင်း confidence and ambition ရိုနယ်ဒိုကသူ့ကိုယ်သူအမြဲတမ်းယုံကြည်မှုရှိပြီးအကောင်းဆုံးဖြစ်ရန်ရည်မှန်းထားသူတစ်ယောက်ဖြစ်ပါတယ်။သူရဲ့ယုံကြည်မှုနဲ့အောင်မြင်လိုစိတ်တွေကသူ့ကိုသမိုင်းတွင်တဲ့ဘောလုံးကစားသမားတစ်ယောက်ဖြစ်လာစေခဲ့ပါတယ်။နံပါတ်6ပြည်မှုကျွမ်းကျင်မှု sport system မိသားစုသူတို့ဖြင့်သူရဲ့မိခင်သူ့ကိုအမြဲတမ်းအားပေးတဲ့သူတစ်ယောက်ဖြစ်ပါတယ်။သူရဲ့ချစ်သူ main လေးကလည်းသူ့ကိုအစဉ်ဆိုင် give side ပေးတဲ့သူတစ်ယောက်ဖြစ်ပါတယ်။ကောင်းမွန်သောနှီးပြတဲ့က Alex Ferguson နဲ့သူ့ရဲ့အဖွဲ့အစည်းတွေကသူ့ကိုဖွံ့ဖြိုးတိုးတက်အောင်ပံ့ပိုးပေးတဲ့သူကြောင့်ဖြစ်ပါတယ်။နံပါတ်9ကမ္ဘာလုံးဆိုင်ရာမျှဝေမှု global branding and social media ခရစ္စတီနာရိုနယ်ဒိုကလူမှုကွန်ရက်ပေါ်မှာအင်မတန်တက်ကြွစွာပါဝင်ပြီးသူ့ရဲ့အမတ်စိတ်ကိုတည်ဆောက်နိုင်ခဲ့ပါတယ်။ကြော်ညာလူမှုရေးလှုပ်ရှားမှုများစီးပွားရေးလုပ်ငန်းများကြောင့်တခြားဘောလုံးကစားသမားတွေထက်ပိုမိုကျော်ကြားလာခဲ့ပါတယ်။ဒီကုန်းကျုံအနေနဲ့ပြောရမယ်ဆိုရင်ခရစ္စတီနာရိုနယ်ဒိုရဲ့အောင်မြင်မှုကသူ့ရဲ့ကြိုးစားအားထုတ်မှုစိတ်ဓာတ်ခိုင်မာမှုကျွမ်းကျင်မှုနဲ့စနစ်တကျလေ့ကျင့်မှုသူပေါင်းစပ်မှုတွေဖြစ်ပါတယ်။ကွယ်လွန်ဖြစ်ကြိုးစားခြင်း no substitute for hard work ဆိုတဲ့သူရဲ့ဆောင်ပုဒ်တိုင်းသူကကမ္ဘာအကောင်းဆုံးဘောလုံးကစားသမားတို့အဖြစ်မှတ်ကြောက်တင်နိုင်ခဲ့ပါတယ်။ဒါကြောင့်ရိုနယ်ဒိုလိုအောင်မြင်ခြင်းရိုနယ်ဒိုလိုကြိုးစားရမယ်ဆိုတဲ့စကားကိုမှတ်သားစရာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။